Hi အားလုံးမင်္ဂလာပါကျွန်တော်ရဲ့ channel အနေပြန်လည်ပြီးတော့ကြိုဆိုပါရစေဒီနေ့ကျွန်တော်ဗီဒီယိုလုပ်ချင်တဲ့အရာကဘာလဲဆိုတော့ကျွန်တော်တို့ music တော်တော်စိတ်ဝင်စားတဲ့သူတွေအတွက်ဒါမဟုတ်ရင် artist တွေအတွက်ပေါ့နော်တော်တော်အသုံးဝင်တဲ့ website တခုပြောချင်တာဖြစ်တယ်အာဘယ်လိုအသုံးဝင်လဲဆိုတော့ digital market store မှာဘာမှပြီးစရာမလိုပဲနဲ့အဲ့လိုမျိုး delivery လုပ်ပြီးတဲ့ MOS ရဲ့ company ကိုမိတ်ဆက်ချင်တာဖြစ်တယ်네 music store မှာ delivery เนาะလုတ်ပြီးလဲဆိုတာ Spotify မှာသူတို့ update လုတ်ပြီးတယ်ပြီးတော့ iTunes Apple Music မှာလည်း upload ပြီးတယ် Google Music မှာလည်း upload ပြီးတယ်ပြီးရင် YouTube Content ID YouTube Music ပေါ်မှာเนาะပြီးတော့ Deezer ပြီးရင် Tidal Shazam ပြီးရင် Amazon ပြီးရင် Napster လာပြီးတော့ Claro Musica เนาะအဲ့လိုမျိုးဒီမှာကြည့်ကြည့်လိုက် music stores မှာအဲ့လိုမျိုးတို့က upload လုပ်ပြရပေါ့နော်ပိုက်ဆံပါမှပြီးစရာမလိုဘူးအဲ့ဒါနဲ့နည်းနည်းလေး mix set ချင်တာဖြစ်တယ် artist တွေတဲ့တော်တော်အသုံးဝင်မှာဖြစ်တယ်ဆိုတော့ okay web တို့ရဲ့ website က amuse.io တကယ်လို့တည်ပြီးဆိုရင်ကြော်တော့လို့ရတယ်မတည်သေးရင်အသုံးဝင်ပေါင်းလိုက်ပေါ့ပြုတ်ပြချင်တာပေါ့နော် okay ဒီ website ကဒီမှာရှိတဲ့ music store ပေါ်မှာတို့က upload လုပ်ပြတာဖြစ်တယ်เนาะအကောင်းကောင်းမှထားလိုက်ပါအာဒီဟာကပါလဲဆိုရင် Spotify ကျွန်တော်ကလည်း Spotify တုံးတာဖြစ်တယ် Spotify မှာ deliver လုပ်ပြီးမှာဖြစ်တယ်ပြီးရင် Apple Music Store မှာလည်း upload လုပ်ပြီးမှာဖြစ်တယ်ပြီးရင် Amazon Music မှာလည်း upload လုပ်ပြီးမှာဖြစ်တယ် okay Amazon Music ပြီးရင် YouTube Music ပေါ်မှာလည်းတို့က delivery လုပ်ပြီးမှာဖြစ်တယ်ပြီးရင်deza เนาะ deza มาแล้ว delivery လုပ်ပြီးมาဖြစ်တယ်ပြီးရနောက်တစ်ခုရှိသေးတယ်နောက်တစ်ခုอ่ะပါလဲဆိုရင် title มาแล้วသူတို့อ่ะ delivery လုပ်ပြီးมาဖြစ်တယ်ဆိုတော့โอเคโอเค sign up ဘယ်လိုလုပ်မလဲเนาะဒီ website တွားတာเนี่ยဒီဟာတွေ့မယ်ပြီးရ release music มาတွားလိုက်ပြီးရဒီဟာပေါ်လာมาဖြစ်တယ်ဒီမှာဗာပြီးခြင်းလဲเนาะ sign up လုပ်တဲ့ချိန်မှာနည်းနည်းတတိထားပေါ့artist name อ่ะပြန်ပြောင်းဖို့ခက်တယ်ဆိုတော့ဘာရွေးချားမှာလဲဘာရွေးချားမှာလဲဆိုတော့ကကျွန်တော်ကအရင်တော့လှုပ်ချားတဲ့ဟာကျွန်တော်နာမည်နဲ့လှုပ်ချားတာဖြစ်တယ်ပြီးတော့တကယ်လို့ပြောင်းချင်တော့တိတ်အဆင်မပြေဘူးစင်တာမှာတော့ပြောင်းပြီးမှတို့ကပြောင်းပြီးမှဖြစ်ရတိုင်းမဲ့တို့က music store အမျိုးမျိုး store digital market store မှာတို့က delivery လှုပ်ချားတယ်ဆိုတော့ artist နေမှာပြောင်းဖို့မလွယ်ဘူးဆိုတော့ဒီကနေဘယ်လိုရွေးချားလဲဟောနော်အဲ့လိုမျိုးကောင်းကောင်းစဉ်းစားပြီးမှsign up လို့ပါနာမည်ရိမမနဲ့အဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်ကနည်းနည်းလေးကြာကြည့်မယ် release မှာတွက်လိုက်ပြီးရင်ဒီမှာ first name နဲ့ last name ထည့်လိုက်ပြီးရင် country ကဘယ်အနေလဲမြန်မာပြည်ကနေကြလားကြည့်ကြည့်မယ်နော် Myanmar where is Myanmar okay ရတယ်ရတယ် upload လုပ်လို့ရလာတယ်တင်တယ်ပြီးတော့ phone number ကိုပေးလိုက် email ကိုပေးလိုက်ပြီးရင် password ကိုကြိုက်တဲ့ password ကိုပေးလိုက်ပြီးရင်ဒီမှာအမှန်ချစ်လိုက် yes I want to receive new from amuse အမှန်ချစ်လိုက်ပြီးရင် I confirm that I'm over the age of 18အဲ့ဒါလည်း confirm လုပ်လိုက်ပြီးရင် continue လုပ်လိုက်ကျွန်တော်လို့တုံးပါဆိုရင်အသက်18နှစ်ပြီပြီဆိုတဲ့ confirmation နော်တို့က license မဟုတ်ရင် passport ကိုတောင်းထားတာဖြစ်တယ်ကျွန်တော်ရဲ့ license ကို scan လုပ်ပြီးမှကျွန်တော်ပို့ထားတာပါapprove ဖြစ်သွားပြီဆိုရင်တို့ကစာနဲ့ပြန်ပို့ပြီးမှဖြစ်တယ်တို့တောင်းထားတဲ့အကောင်လုံးပြီးနိုင်ရင်အကောင်ဆုံးပဲ okay ကျွန်တော်ရဲ့ iPhone ပေါ်မှာပြကြည့်မယ်ကျွန်တော်စမ်းကြည့်ချင်လို့เนาะ amuse ရကောင်းကျူးဒါမဟုတ်ရင်တို့ free လို့ပြီးတာတကယ်လားကျွန်တော်သိချင်လို့ဒီဟာကိုပပမေတာဆိုတဲ့ teaching ကျွန်တော်အကူတယောက်ရဲ့ဒါဖြစ်တဲ့ Victor Power เนาะသူရဲ့ဆိုထားတဲ့ teaching တွေကိုကျွန်တော်စမ်းကြည့်တာဖြစ်တယ်စမ်းကြည့်တော့တို့ဒီ website1 2 3 4 5 6 digital market မှာတို့က delivery လုပ်ပြီးတာဖြစ်တယ်ကျွန်တော်ကိုယ်တိုင်စမ်းပြီးပြီးရှာကြည့်မယ်ပေါ့เนาะကျွန်တော်ဒီမှာ upload လုပ်ထားတဲ့ဟာရှာကြည့်မယ်ဒါမှမဟုတ် Google မှာရှာကြည့်လိုက်ပေါ့ okay ဒီမှာเนาะပါပါမြစ်တာဆိုတော့တခြင်းကျွန်တော် upload လုပ်တာဆင်ပြီးရယ်ဒီမှာ YouTube Music မှာဒီမှာရှိရယ် 6 view okay ဒီဟာပေါ့เนาะပြီးတော့အဲ့လိုမျိုး
news မဟုတ်တဲ့တခြားတွေကကျွန်တော်အသိမသိဘူးအဲ့လိုမျိုးပေါ့နော်အမျိုးဆိုင်ရင်ကျွန်တော်လုတ်တာသူတို့ကကျွန်တော်ရဲ့ channel account တကူကျွန်တော်ရဲ့နာမည်နဲ့လုတ်ထားဆိုတော့ podcast topic အဲ့လိုမျိုးရှိတာရှိတယ် provided to YouTube by amuse.io အဲ့လိုမျိုးရှိမှာဖြစ်တယ် PN Google မှာ share အမယွန်မှာ music အမယွန်မှာလည်းရှိရယ်သူတို့ကတကယ် deliver လေးလုပ်ပြတာပေါ့နော်ဒါပေမဲ့အာလူတွေကဝေရင်ဘယ်လိုပိုက်ဆံရလဲအဲ့လိုမျိုးတော့မတိတိဘူး music amazon ကျွန်တော်ကပြချင်လို့ဒီဟာကိုပြတာဖြစ်တယ်ကျွန်တော်ဒီကနေ upload လုပ်ထားတဲ့ဟာသူတို့ကအာသူတို့ပြောတဲ့အတိုင်းလုပ်ပြီးတယ်ဆိုတာကျွန်တော်ပြောချင်လို့ပါပြီးရင်အာတကယ်လို့ sign up လုပ်ပြီးပြီဆိုရင်ဒီမှာတင်ထားတာရှိရင်ဒီမှာပေါ်လာမှာဖြစ်တယ်ပြီးရင်ဒီမှာဘယ်ဘက်အပေါ်မှာတွေ့လိုက်ရင်တော့ profile ရှိရယ် artist profile ရှိရယ် legal information and help အဲ့လိုမျိုးပေါ့နော် user profile မှာတွေ့လိုက်ကျွန်တော်က profile မလုပ်သေးဘူးပြီးရင် first name ပါ last name တကယ်ဆိုရင် card မဟုတ်ဘူးနိုင်မဲ့ကျွန်တော်ကပါနဲ့ card အဲ့လိုမျိုးကိုယ်ကျက်တလို့လုပ်ကြပေါ့နော်ပြီးရင် email ပြီးရင် australiaဒါ country ရောနော် PN phone number PN artist profile ကျတော့အဲ့လိုမျိုးပေါ့ artist name ကျွန်တော်နာမည်အဲ့ဒါတကယ်လို့ပြောင်းချင် contact support to change your artist name အဲ့လိုမျိုးပေါ့နော်အဲ့လိုမျိုးရှိရယ် YouTube နဲ့ set လာအဲ့လိုမျိုးပေါ့နော်အဲ့လိုမျိုးလည်းရှိသေးရယ်ပြီးတော့ Facebook မှာ Facebook နဲ့ set ချင်နေမှာပြီးတော့ Instagram နဲ့ set ချင်နေမှာတော့ရတယ်ပြီးရင်တကယ်လို့ဒီချင်းလေးလေးလုပ်ချင်ပါတော့ကွန်ပျူတာကနေလည်းလုပ်လို့ရတယ်ဒါပေမဲ့ကျွန်တော်ကဖုန်းကနေပြမှာဖြစ်တယ်လေးလေးလုပ်ချင်လေးလေးမှာသွားလိုက်ပြီးရင် artwork artwork ကို select နေတာနဲ့လို့ပေါ်လာမယ်ပြီးရင် logo ပဲဖြစ်ဖြစ် artwork ကကောင်းတဲ့ quality ကိုပြီးကြပါနော်ပြီးရင် artist name နဲ့အဲ့လိုမျိုးသူတို့ဓာတ်ပုံမှာပါတဲ့နာမည်မတူရင်သူတို့ကနည်းနည်းရှုပ်တတ်တယ် PN release title ဒါ teaching title ပေါ့ PN release title language English လာပါလား English ပဲရွေးထားလိုက် genre လား genre PN music style လာပါလဲနော် alternative ဆိုရင် alternative alternative theme တောင်းအများကြီးရှိသေးရယ်ကို teaching ကဘာ teaching လဲ reggaeton reggaeton ပေါ့နော် reggaeton rock ဆိုရင် rock အဲ့လိုမျိုးရွေးရမှာဖြစ်တယ်ဒီမှာရွေးပြီးရင် label name label name မှာသူတို့ optional ပြီးထားတယ်ထက်ချင်ထက်မထက်ချင်ရတယ်အဲ့လိုမျိုးပေါ့နော်ပြီးတော့ version ကဘာလဲတကယ်လို့ remix လုပ်တဲ့ဟာဆိုရင် remix ရွေးလို့ရတယ် live ဆိုရင် live လုပ်လို့ရတယ် remaster master ပြန်လုပ်တာဆိုရင် master လုပ်လို့ရတယ်ပြီးတော့acoustic version ရှင် acoustic version you like PN demo ရှင် demo ပေါ့နော် instrumental version ရှင် instrumental karaoke version အလိုမျိုးပေါ့နော် radio edit extend version a cappella freestyle အလိုမျိုးပေါ့ပြီးရင် future artist လုပ်ချင်ရင်ဒီမှာ artist name ကိုထားလိုက်ပေါ်လာမှာဖြစ်တယ်ပြီးတော့ audio ဒီဟာကြတော့သူတို့ support လုပ်တာက wave You must be aware of FLAC format with a sample rate of 44.1 kHz in stereo and compress in 16-bit. I don't know what now. File you mentioned the select audio file my name like. Being does this track contain any singing, rapping, or other vocal? I don't know what the YouTube content my name.YouTube content อ่ะนี่ monetize လုပ်ခြင်းဒီမှာလုပ်လို့ရတယ်အဲ့လိုမျိုးပေါ့အများကြီးရှိတယ်ကိုဟာနဲ့ကိုဖတ်ပြီးမှသူတို့တောင်းထားတဲ့အတိုင်းလုပ်လိုက်ပါအဲ့ဒါဆင်ဆင်ပြရယ်ပြီးရင်ဒီမှာเนาะ original remix cover cover ဆိုရင် cover နေလိုက် remix လို့ထားဆိုရင် remix original ဆိုရင် original ပေါ့ပြီးရင် writer writer ဘယ်သူလဲ writer ရဲ့နာမည်ရေးခြင်းဒီမှာအာ mixing မဖြစ်ဖြစ် guitar တီးပြီးရယ်သူတွေပဲဖြစ်ဖြစ်ပေါ့နော်ဒီ track ဒီ music လုပ်ပြီးတဲ့သူတွေကိုအဲ့လိုမျိုးလုပ်လို့ရတာဖြစ်တယ်ထည့်လို့ရတာဖြစ် producer mixer remixer အဲ့လိုမျိုးပေါ့နော်သူတို့က option ပေးထားတယ် producer ဆိုရင် producer လုပ်ပြီးမှသူတို့ရဲ့နာမည်ကိုဒီမှာထည့်လိုက်ပါဒါဆိုရင်ပြီးတော့ပါလေခုနကျွန်တော်ပြောထားတဲ့ဥစ္စာက
tap to add missing info te ma shi ya phi de pian add track song mo select lo lai pian distribution ya out ma di ma shi de a kong long po ma delivery lo ma la a lo myo wa no lo chin yin select lo lai ma lo chin ko delivery lo chin de store ko select lo lai pian ko select lo ta pi thoe yin na pian so lo ya de okay pi lo countries country beniari ma available uncheck the country that you don't want us to deliver အလိုမျိုးပေါ့နော်ကျွန်တော်က country ya all available လောက်ထားတယ် propose release date ဘယ်ရက်နေ့ release လုပ်ချင်တာလဲ we need 21 days to approve release အဲ့ဒါလည်းရှိသေးတယ်တို့က20ရက်လိုတာပေါ့နော်အဲ့လိုမျိုးကိုလုပ်ထားတဲ့ဟာ approve people being has this release been live before အဲ့ဒါက live မှာစုပူးရင် yes မစုဘူးရင် no checking အကောင်လုံး checking လုပ်ပြီးမှနောက်ဆုံး continue လုပ်လိုက် as in submit အခုကျွန်တော်လောလောဆယ်တော့မစမ်းတီးဘူးအရင်တော့အစားနာတခုရှိတယ်အဲ့ဒီစမ်းတော့ကျွန်တော်ဗီဒီယိုမရိုက်ထားလို့ကောင်းကောင်းလေးမပြနိုင်ဘူးအခုလည်းပြချင်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်မှteaching upload လုပ်ဖို့မရှိသေးဘူးနောက်မှရှင်တော့ရှိမှာပါokay so in peter is in continue one no to do lu te ha ri che like ba lu le to khu pi to khu the same pi the same to bi ma to do lu le atai lou lai yin to ru a approve ma lou sia a chang ma shi u so ya chan pyo chin na ba aku to lo lu nge ri ya music lou da to to mya de so a da lou si chin na a da ne a da tong bi ma digital market ပေါ်မှာအလိုမျိုးပေါ့နော် upload လုပ်စီချင်တယ်လို့ကျွန်တော်ဒီနေ့ဒီ amuse နဲ့ mix setup ဖြစ်ပါတယ်ဆိုတော့ okay ပေါ့နော်ကျွန်တော်ယုံကြည်တဲ့ဒါအသုံးတော့ဝယ်မယ်ကျွန်တော်ယုံကြည်ရဲ့ဒါပေမဲ့ပြဿနာက commission ရှိမှာမဟုတ်ဘူးဒါပေမဲ့ commission ရှိရဲ့ website တွေတုံးရင်ပိုင်ဆံပေးရမှာဖြစ်တယ်ကျွန်တော်တို့ကအများသောအားဖြင့် free လို့ချင်တဲ့လူတွေအတွက်ကျွန်တော်ရှာတာပေါ့เนาะကျွန်တော်လည်း free လို့ချင်တယ်ဆိုတော့ကျွန်တော်ရှာတယ်ဘယ်ဥစ္စာတောင်းလိုက်ရင် free ပြီမှာလဲအဲ့လိုမျိုးပေါ့เนาะကျွန်တော်ရှာတာနဲ့ကျွန်တော်ဒီဟာတွေ့တယ်ပြီးတော့ကိုဟန်နဲ့ကိုစမ်းကြည့်တာ teaching တပုတ်တင်ကြည့်တာ it's working အဲ့လိုမျိုးပေါ့เนาะ assembly တယ်တူတူ delivery လို့ပြီးတယ် okay အသုံးဝယ်မယ်လို့ကျွန်တော်ယုံကြည်တယ်တကယ်လို့ခင်ဗျားteaching လုပ်တဲ့သူတယောက်ဖြစ်ရင်ဒီဟာကိုတောင်းလိုက်ပါ assembly မှာပါဆိုတော့ကျွန်တော်ဒီနေ့ဒီဗီဒီယိုကိုအဆုံးသတ်ချင်တာဖြစ်ပါတယ်ဘိုင်ဘိုင်